ฮัลโหลบอมอารมณ์แม่งลาวาชินเซซิဖြစ်ပါတယ်ถ้ายอรบุโนเซ่บลอลีไม่ตุยอ่ะจาไปหมดล่ะเซ่เลยยังกูตริยาနေပါတယ်ဒါပေမဲ့ဆိုတော့ချာအလုပ်လေးတွေနဲ့အမှန်တမ်းပြောပြင်းလဲပြင်းနေရဟာကြီးပါပါတဲ့တော့ပေါ့เนาะတိတ်ပြီးတော့ဘလော့တွေမလုပ်ဖြစ်တော့ပြင်မဲ့စတိုက်စတိုက်ပေါ့เนาะရှေ့ရှောက်ပို့ပြီးတော့အများကြီးနဲ့တခြားအတစ်တစ်လေးလုတော့ဖို့ရှိရတဲ့ဆဲကိုအားပေးပါအောင်လို့ဆိုဒီညနေအရင်ပြောချင်ပါတယ်ชาสวยดินี่ก้นเนี่ยเลียอ่ะปอนเนาะอนุธาริอ่ะอะกูโกต้วยเนี่ยกำมาเลียโล่งๆแล้วไม่รู้ฉิ่นหลอกแต่อธิฉิดตัวได้อาคามาตาตูรู้มาถั่วปอลาได้อปุหมู่30เนี่ยปะตะพี่ยอเปียๆพี่ตามมาဖြစ်ပါတယ်အဲ့တော့ยอมรู้ซวยอะกูပြောได้30เทียแท้ๆก็หลุดတယ်ဆိုလို့ရှင်ไอ้อนุธาติโล่งๆแล้วไม่รู้ฉิ่นหลอกแต่อธิเนี่ยฉิ่นเนี่ยโลตําหมดเลยอ่ะပါတယ်နံပါတ်1ကောင်မလေးရဲ့နေ့စဉ်ဘဝမှာပေါ့เนาะတခုခုနဲ့သူ့ကိုတတိယအောင်ဖန်တီးတက်လာတယ်ဥပမာပေါ့เนาะခန္ဓာကိုယ်မှာဒီကစ်မတ်တို့ဘာလို့လောက်တာပေါ့ဒီကောင်မလေးရဲ့ငါအပိုင်ဆိုပြီးတော့အဲ့လိုလောက်တက်ကြတာဒီရှုဆိုလို့ရှိရင်လည်းပေါ့เนาะဒီကောင်မလေးရဲ့နေ့စဉ်ဘဝမှာမရှိမဖြစ်အသုံးဆောင်လေးတွေဝယ်ပေးတာပေါ့ဒီမွေးလေးလေးဆွတ်လိုက်တယ်ဆိုလို့ရှိရင်ပေါ့เนาะငါလက်ဆောင်ပေးထားတာဖြစ်တော့တော့ငါ့ကိုတတိယနေတော့မှာဒီထီးလေးဆောင်းလိုက်တယ်ဆိုလို့ရှိရင်ဒီအသုံးဆောင်ပစ္စည်းလေးသုံးလိုက်တယ်ဆိုလို့ရှိရင်ဒီဖုန်းလေးသုံးလိုက်တယ်ဆိုလို့ရှိရင်ပေါ့เนาะအဲ့လိုပေါ့เนาะသူတို့တနိုင်သေးဟာလေးနေပေါ့เนาะကောင်မလေးရဲ့လူအပ်တာလေးတွေကိုဖြည့်ဆည်းပေးပြီးရပေါ့เนาะအဲ့လိုကိုယ်ကိုတတိယနေအောင်လုပ်တက်ကြပါတယ်တကယ်ကိုဆွဲပြောသလိုဆွဲပြောသလိုပေါ့เนาะအဲ့လိုရည်ရွယ်ချက်တစ်ခုတီးတန့်အနေမဟုတ်ဘူးဆိုလို့ရှိရင်ပေါ့เนาะဒီအမျိုးသားဆိုတာမျိုးကသူတို့ပို့ပြီးရချစ်လာချစ်လာလေးလေးဒီသူတို့ချစ်တဲ့ကောင်မလေးကိုပေါ့เนาะဒီတတိယလေးကစပြီးအကြီးကြီးသူတို့ဖြည့်ဆည်းပေးချင်ကြတာကဒီမျိုးသားတွေရဲ့တဘာဝတစ်ခုဖြစ်တဲ့အတွက်ပါနမနေသူရဲ့ lifestyle ကိုပြောင်းပေးရဒီကောင်မလေးမကြိုက်တဲ့အပြုအမူတွေအနေအထိုင်တွေအပြောဆိုတွေစသဖြင့်ပေါ့နော်။ရမတို့သူရဲ့နေထိုင်မှုပုံမှန်မှာဆိုလို့ရှိရင်လည်းမင်းတငယ်ချင်းတယောက်ယုံနဲ့နောက်ထွက်ရတာအပြင်ထွက်ရတာသဘောကျတဲ့သူကလူတည့်ကြီးမထွက်တော့တာဒါမှမဟုတ်လို့ရှိရင်ကောင်မလေးစိတ်ပူမှာဆိုလို့ကောင်မလေးတားလို့ဖြစ်စီပေါ့နော်။သိပ်ပြီးမသွားတော့တာဟိုတငယ်ချင်းတွေတစ်ခါတလေမှသွားတာအရက်တွေစစ်လိုက်တဲ့အရန်တောက်တဲ့သူကပေါ့နော်။ကောင်မလေးစိတ်ပူမှာဆိုလို့သူစိုးရိမ်နေမလားဆိုပြီးတော့သိပ်ပြီးမတော့ဖြစ်တော့တာမိန်းကလေးတငယ်ချင်းတွေအများကြီးရှိတတ်တဲ့သူကဆိုလို့ရှိရင်လည်းပေါ့နော်။ကောင်မလေးကဒီကောင်မလေးကဘယ်ငါချစ်တဲ့အတွက်ဒီကောင်မလေးနားမှာနေမှာဖြစ်တဲ့အတွက်သူစိတ်ပူရရာရီမလို့အောင်ဆိုတဲ့အသေးစိတ်လေးနဲ့ပေါ့နော်။အဲ့လိုအဲ့ကောင်မလေးရင်းနဲ့တငယ်ချင်းကောင်မလေးရင်းနဲ့ဘဝေးမှာနေလိုက်တော့တာတို့စသဖြင့်ပေါ့နော်။ကိုနဲ့တွဲခါစားပုံစံနဲ့မတူတဲ့ကြောင်းလဲမှုလေးတွေလောက်လာပါလိမ့်မယ်။ဘာဖြစ်လို့လဲဆိုတော့ရောင်မရောဆွဲရောပေါ့ဘသူကပဲဖြစ်ဖြစ်ပေါ့နော်ကိုယ့်ရဲ့ယုံကြည်မှုတွေခံယူတတ်တယ်ကိုယ်သတ်မှတ်ထားတယ်ပျော်ရွှင်မှုတွေဘာညာရောအဲ့လိုဟာတွေပေါ့တောင်းတောင်းချစ်တဲ့သူလောက်နဲ့ဘူကပြောင်းလဲပေးစရာအကြောင်းလည်းမရှိဘူးပြောင်းလဲမပေးချာဘူးမို့လားဒါပေမဲ့တကယ်ချစ်တဲ့သူအတွက်ဆိုလို့ရှိရင်ကြည်တည်ပေါင်းပြောင်းလဲပေးပါတယ်အဲ့တော့အကယ်၍ရောင်မရောပဲဟာရောင်မရောအတွက်အဲ့လိုပြောင်းလဲပေးရဆိုလို့ရှိရင်ရောင်မရောတကယ်ကိုအချစ်ခံနေရတာပါနံပါတ်3ကျမရဲ့အတွက်ကိုကိုကြွဆိုင်ပေးရ။ဒါကတော့ပေါ့နော်ဆွေရပုံမှန်နေမကောင်းတဲ့အချိန်မှာဒီဆေးတိုက်တာဘာညာဘူးပေါ့ဆွေရဒီထဲထဲမှာထည့်မပြောချင်ပါဘူး။ဘာလို့လဲဆိုတော့ဆွေရဒီကွန်းတက်ကလည်းကိုကိုတကယ်ကိုအရန်ချစ်တဲ့အချိန်လက်မလွတ်ချင်လောက်အောင်ချစ်တဲ့အချိန်ကြောင့်မှကိုကိုလုပ်ပေးတဲ့အပြုအမူတွေဖြစ်တဲ့အတွက်ပါ။ဘာလို့လဲဆိုတော့ဒီအမျိုးသားတွေပဲဖြစ်ဖြစ်ဒီ relationship တစ်ခုမှာပဲဖြစ်ဖြစ်ပေါ့နော်။အဲ့လိုတောင်းဝေဝတရားရသူနဲ့ငါနဲ့တွဲနေတာဖြစ်တဲ့အတွက်ကိုလုပ်ပေးရမယ့်အရာတွေပြီးတော့အမျိုးသားတွေဆိုလို့ရှိရင်လည်းပေါ့နော်ဟိုအော်ဒါယောက်ျားလေးဖြစ်တဲ့တည်းဒါလုပ်ပေးရမှာပဲဆိုပြီးတော့အဲ့လိုလိုက်လုပ်ပေးရတဲ့အရာတွေရှိတဲ့အတွက်ပါဒါမှမဟုတ်ယောက်ျားလေးယောက်ျားလေးဆိုတာမျိုးကကိုတကယ်ချစ်တဲ့သူနဲ့တွေ့လာပြီဆိုလို့ရှိရင်ပေါ့ဒီလက်ကလေးကံရယုံဝင်ဖြစ်ဖြစ်သူအပြုံးလေးမြန်ရယုံဝင်ဖြစ်ဖြစ်သူနဲ့အာဝေးထီပေါ့နော်တတလုံးတီတူတူဟိုအောင်မင်းအောင်ပေါင်းသွားခြင်းနဲ့အဲ့လိုအတွေးကိုတွေ့တတ်ကြပါတယ်အော်အဲ့တော့ငါကမလေးကိုငါနေမကောင်းမဖြစ်ဖဲနဲ့အကြ ాయి တည်းမမာနဲ့ငါနဲ့တူတူရှိသွားစေခြင်းနဲ့စိတ်အဲ့ဒီစိတ်ရဲ့နောက်ကွယ်မှာဆိုလို့ရှိရင်ပေါ့နော်ဥပမာကမလေးကအဆက်စားတက်တဲ့သူအချို့တွေအရန်ကြိုက်တဲ့သူဆိုလို့ရှိရင်တော့ပေါ့နော်အော်အဆက်တွေရိုင်းမစားနဲ့ဘာဖြစ်လို့လဲဆိုတော့အစာရင်ထိခိုက်ပဲအချို့ရိုင်းစားရဆိုလို့ရှိရင်ဒီအခုချိန်မှာမသိတာပြီးမှတကြီးရဲ့ချိန်ကြလို့ရှိရင်ဒီစစ်ချိုသူချိုဖြစ်တတ်တယ်အဲ့လိုပုံစံလေးနေပေါ့တော့မစားရဘူးတားတာတို့အဲ့လိုလေးဂူးဆိုင်ပေးတာတို့ကောင်မလေးကအားနေတဲ့သူတို့ကောင်မလေးကိုအားရှိစေခြင်းလို့ဒီဟိုဒီဆေးလေးတွေဝယ်ပေးတာတို့ဗီတာမင်လေးတွေဘာလေးပေါ့နော်အဲ့လိုလေးဂူးဆိုင်ပေးတာတို့ဒါမှမဟုတ်လို့ရှိရင်လည်းဟိုလမ်းမှာဆိုလို့ရှုပ်ယူမျိုးသားရဆိုလို့ရှိရင်စိတ်မူတက်ကြရပေါ့လမ်းမှာကောင်မလေးသွားရဆိုလို့ရှိရင်တစ်ခုခုဖြစ်တော့မှစိုးရိမ်တာတို့ကားမောင်းနေဆိုလို့ရှိရင်မြန်မမောင်းနေဖြစ်ဖြစ်မောင်းအဲအဲ့လိုပုံစံလေးတစ်ခုလမ်းသွားရဆိုရင်အစွားရဂူးဆိုင်ဘာလို့ဆိုလို့ရှိရင်အခုကအစိမ်းရနေလည်းများပြီးတော့အဲ့လိုခစ်ဆိုတော့လည်းအရန်ချစ်တဲ့သူဆိုလို့ရှိရင်နင်းတစ်ခုခုဖြစ်တော့မှအရန်စိုးရိမ်နေတယ်အဲ့လိုပုံစံလေးပေါ့နော်လုတ်ပြီးတက်ကြပါတယ်ဒီတိုင်းတွဲနေတဲ့သူဆိုလို့ရှိရင်အချိန်တိုင်းပြတ်သွားမှဆိုတော့အရန်အဲ့လောက်ထိလုတ်မပြီးတက်ကြတဲ့အတွက်ပါ
ถ้ายามรู้ชื่อเด็กตัวบ่เนาะที่จะต้องจะสลงลูกเบี้ยสลูชันเนาะสอยอะไรอาจจะอะไรดูเลยบ่เนาะแต่แม่ดีเซฟอยู่แล้วจะต้องจะเทียนมีบีอ่ะแต่ชักกูไปลูกได้สลูชันเอามาบ่เนาะที่พี่ตุ๊กยังเล่นลามลาเราไม่ตีบ่เนาะแต่แม่อันลูกได้สลูชันเอาที่อันที่เนี่ยชิ้นนี้เลยลูกยูซาร์เลยอยากไปถ้ายามรู้ว่าชื่อตัวดีเซฟอยู่แล้วจะเป็นเช็คกันยังไงสอยก็แม่มาใช้ปีกบ่เนาะจะรบกวนเว้ยก็แม่เดี๋ยวไลค์ตะคูแชร์ตะคูอ่ะสอยตะคูน่าบลอรี่โอ้ลูกบ่ตะคูบ่เนาะนี่อายนี่ဖြစ်စီရဲ့အတွက်ကိုဆေးဝါးစပုတ်ပေးဖို့ဒီနေ့ကနေတောင်းဆိုချင်ပါတယ်အညော